မင်္ဂလာပါကံမကုန်တွင်ညံသေးအပိုင်း20ဒီပန်းဦးတွေဘယ်မှာထားရမလဲဗျ Green River Palace Hotel Uniform ကိုဝတ်ထားတော့တန်းကြီးကမေးလိုက်သည်သူ့ရင်ဘက်ပေါ်တွင်လဲဝန်ထမ်းကကိုဆွဲထားသည်အလုတ်ချက်ကသူ့ကိုကြည့်လိုက်ပြီးဖိုင်ကိုဖွင့်လိုက်သည်အခန်းသားဆရာနှစ်နာရီသာလိုတော့သည်သူတွင်လည်းကြီးကျက်စရာတွေအများကြီးရှိသည်မှန်အောက်ကစပွဲပေါ်မှာတင်ထားလိုက်ဟုနယံကိုကတ်ခါခင်းထားသည့်ဆဲဘေးရှိသောစပွဲကြီးကိုပြလိုက်သည်စပွဲပေါ်ကိုမိုးလျက်ကြေးဝပေါင်တဲ့ကြီးမှန်ချက်ကြီးကိုချိတ်ဆွဲထားသည်တန်းကြီးကရိုကျိုးစွာကောင်းကြီးလိုက်ပြီးပန်းအိုးများတင်ထားသောတွန်းလဲကိုတွန်းငါထွက်ခဲ့သည်နိုင်ငံသားလီလီပန်းဖြူဖြူများကိုလှပစွာထိုးထားသောပန်းအုံများကိုစပွဲ၏ဟိုဘက်အစွန်ဒီဘက်အစွန်များအနားတွင်တင်ထားကခက်မြန်မြန်ပြန်ထွက်ခဲ့သည်ကြာကြာနေရင်လူတွေမှတ်မိကုန်မဲဟုသူကိုယ်သူပြောမိသည်အခန်းပြင်တွင်ညာဘက်ကိုချိုးကဇင်းညံအတိုင်းလျှောက်လာခဲ့ပြီးယောက်ျားတန်းစင်ကန်းကိုဝင်ခဲ့သည်လူမရှိအိမ်သာငါးခန်းတွင်နောက်ဆုံးခန်းသို့ဝင်ကတကားကိုချက်ချလိုက်သည်ပလတ်စတစ်အိတ်ဖြင့်ထုတ်ထားသောစနက်တန်ကလေးနှင့်ရေဒီယိုအတန်ဖန်းဆက်လေးကိုဘောင်းမီအိမ်မှထုတ်လိုက်သည်ဒူးထောက်ချကနောက်တစ်အိမ်မှတိတ်ခွေတစ်ခွေကိုလည်းထုတ်သည်ထို့နောက်အိမ်သာအိုး၏အနောက်ဘက်ကျမ်းမြင်မှတပေအမြင့်ခန့်နယ်ရန်တွင်ပလတ်စတစ်အိတ်ကိုတိတ်နှင့်ကတ်ထားလိုက်သည်ဤမြင့်ဆိုရင်တန်ရှင်ရေးသမားဤကျန်းတိုက်ဦးနှင့်လွတ်လောက်သည်ဆက်လီကားဘက်သို့လျှောက်လာခဲ့ရာရှာဖွေရေးနေရာတစ်ခုကိုပြင်ဆင်နေသည့်အစိုးရလုံခြုံရေးအဖွဲ့များကိုဖျက်ကျော်ခဲ့သည်အစည်းအဝေးခန်းမှနယ်မြေအတွင်းသို့သွားမည်သူများခန်းမအတွင်းသို့ဝင်မည်သူများတပ်စင်ခန်းသို့သွားမည်သူများအားလုံးရှာခံရမည်ဖြစ်သည်တန်ကြီးသည်ဆက်လီကားကိုစီးသွားစေတပင်းချလိုက်သည်တန်းကြီးကဝန်ထမ်းများအတွက်တီးတန့်တကားမှထွက်သွားချိန်တွင်ဝီချိုင်းနှင့်ပေါင်ဆက်တို့သည်ဟိုတယ်ပထမတန်းကားရက်ကွင်းတွင်ကားပေါ်မှဆင်းလာကြသည်သူတို့နှစ်ယောက်အစည်းအဝေးခန်းမှသို့ခက်တုတ်တုတ်သွားကြသည် MIA များနှင့်အတူကဒဲနှင့်တန်းကြီးကိုဟိုတယ်အတွင်း၌စကားတိုက်ခါရှာကြမည်ဖြစ်သည်ဘန်ကောက်စုခွန်ကိုလမ်းသွယ်တစ်ခုရှိဟိုတယ်အခန်းတစ်ခုအတွင်းတွင်အင်နိုလာလင်းတာခေါက်နှုတ်ခေါက်ပြန်ရှောင်းနေ၏သူစိတ်မှလည်းမကြည်သာလားသူတဲနေကြရီဂျင်ဟိုတယ်အခန်းတွဲကြီးကိုအရန်လှုပ်ထားတော်တယ်ကတဲ့ဤအကျန်အရာအာရက်တိုးရစ်တွေသာအတဲများသည့်ဤရက်ွက်တွင်သူလာတဲခုနေရ၏ဟောင်ကောင်တွင်သူရှိနေစဉ်ကပင်ကတဲ့ကဖုံးဆက်ကယခုကဲ့သို့တဲရန်ပြောထားသည်ဟိုတယ်ကိုရောက်ပြီးသည့်နေ့သူကမန်ဒီယောင်ထံဖုန်းဆက်ခဲ့သည်မြို့တော်ပြင်ပသို့နှစ်ပတ်ကြာခရီးထွက်နေကြောင်းဆက်သွင်းနိုင်မည်မဟုတ်ကြောင်းအတွင်းရေးမှုကပြန်ဖြေသည်ကတဲ့ကဘယ်လင်ဂျာကိုဖမ်းရန်မန်ဒီကိုသုံးမည်ဟုသူကြံထားသည်ခုဆိုရင်ဘယ်လင်ဂျာကိုဖမ်းဖို့မလွယ်တော့ဘယ်လင်ဂျာကိုမရလျင်သူ့ချံအမှန်မှာဟုတ်ဤအချံလဲအထမြောက်တော့မည်မဟုတ်ထိုစဉ်ဖုံးမြည်လာသည်အမြန်ကောက်ကင်လိုက်ရာကတဲ့ဖြစ်နေသည်အင်းတို့လားငါဧကန်းမှာတက်လာလေအိုက်ခဏကြာတွင်ကတဲ့ရောက်လာသည်အားလုံးအသင့်ပဲလားလက်နက်လည်းအသင့်ပဲပြင့်မဲ့နေရာလည်းအသင့်ပဲဒီဘက်ကတော့ပြဿနာမရှိဘူးပြဿနာကဘယ်လင်ကြာကိုဘယ်မှာရှာရမလဲသူပြောင်းနေတယ်ဖောင်ဒေးရှင်းကဟိုမိမရောပဲသိတယ်ကျမကိုယ်တိုင်လည်းရှားကြည့်သေးတယ်ဘယ်လင်ဂျာမှဖြစ်မှာလားအီမေးခွန်းကိုအင်နိုလာမျှော်လင့်မထားပြီဖြေစရာလဲချက်ချင်းရှာမရသူကဒီကိစ္စကိုဟုတ်တို့ပြန်မမေးမိခဲ့ဘာပဲဖြစ်ဖြစ်တထိုင်ထဲနဲ့သူအပြေပေးရတော့မည်အပြေလွာညံထုတ်လိုက်သည်ထို့နောက်ဒီလိုပါရီဝေတာကတော့ဘယ်လင်ဂျာကိုရောတရုတ်ကိုရော
CIA ကိုရောအကွက်ဆင်လိုက်တာပဲ။ဘယ်လင်ဂျာမှမဟုတ်ဘူး။ဒါဆိုဘယ် CIA မဆိုရတယ်မလား။ဟုတ်မယ်တင်နေ။ဘယ်သူကိုတွေ့ထားလို့လဲ။ဂျွန်ပယ်လစ်တာလီ။ဘန်ကောက် CIA အကြီးအကဲပေါ့။သူနေတဲ့နေရာကိုသိတယ်။တိတ်တော်တာပဲ။အိုက်။အင်နိုလာကချီးမွမ်းလိုက်သည်။မကန့်ကွက်ဘူးမဟုတ်လား။ယာရုရဆိုရင် CIA မှာသူကဘယ်လင်ဂျာထက်ပိုပြီးအဆုံးဖြတ်ပေးနိုင်ပါတယ်အင်နိုလာကခေါင်းငိမ့်လိုက်သည်ဟုတ်တယ်မန်ဒီအောင်ဖြစ်ဖြစ်ဘယ်လင်ဂျာဖြစ်ဖြစ်ပေါ်လာမှာကိုစောင့်မနေနိုင်တော့ဘူးပယ်လစ်စတာကိုပဲဖမ်းချရအောင်ပြဿနာနောက်တစ်ခုရှိသေးတယ်ဒါလဲကတဲ့ကသူ့အဖွဲ့ဝင်များဖြစ်တော့အာကွန်တို့ဖြစ်သွားပုံကိုပြောပြသည်ငါနဲ့ကင်မရွန်တို့ပယ်လစ်စတာကိုခြင်နေတော့ကားမောင်းမှုလူလုံးမယ်ကျမမောင်းပေးမယ်လေ။ကတဲ့ကမယုံနိုင်။နောက်နေတာလား။စမ်းကြည့်လေ။အလုတ်ဖြစ်အောင်လို့ပြောတာပါ။ပြီးတော့စိတ်လို့ရှားစရာလေးတွေလည်းကြုံရင်လို့။မင်းကမာတယ်အင်းတို့လား။ထင်တာထက်ပိုမာသေးတယ်။ပြီးတော့အလကားလုပ်ပေးမှာပါ။ဘုံမှုကြီးရန်အောင်တွေနေရာချထားပြီးပြီ။တန်းကြီးကတရုတ်တန်းဟိုတယ်တစ်ခုမှသတင်းပို့လိုက်ဘုံများကိုထောင်ထားပြီးဖြစ်၍မြမစစ်တန်ယုံနှင့်ဝေးသည့်လွတ်လွတ်လပ်လပ်လှုပ်ရှားနိုင်သည့်နေရာတွင်သူနေခြင်းသည် Green River Palace Hotel နှင့်ဝေးသည့်ပြင်ထိုင်းလူကြုံရေးများကသူ့ကိုတရုတ်တန်းတွင်ရှာကြမည်မဟုတ်ဟုထင်၍ထိုဟိုတယ်ကိုရွေးလိုက်ခြင်းဖြစ်၏စနက်တန်ကောမောင်တင်ကထိုင်းလူကြုံရေးများတွေ့သွားမည်ကိုစိုးရိမ်နေသည်လုံုံရေးရရှင်းထားပြီးတဲ့တန့်စင်ကန်ထဲမှာဖွက်ထားတယ်ဘလို့လုံးမလို့ကြံထားတာလဲနတ်ပြညာအစည်းဝေးခန်းမှာတန်ရှင်းရေးလုပ်တဲ့အခါပြန်ပြင်ဆင်တဲ့အခါကျမှသွားယူပြီးပန်းအိုးတစ်လုံးမှတက်လိုက်မယ်ဒီလိုလုပ်ရင်ပြဿနာတော့မရှိတော့ပါဘူးနော်မပူပါနဲ့ပုံမှုကြီးစနက်တန်တက်တာကဆယ်ဆက်ကန်တော့မကြပါဘူးတည်တည်ချာချာအစမ်းကျင့်ထားပါတယ်ဒီလိုကြားရလို့ဝမ်းသာတယ်အားလုံးအသင့်ပဲလို့ရန်ကုန်ကိုငါသတင်းပို့လိုက်တော့မယ်အောင်မြင်ပါစီကွာအောင်မြင်ပါပါပုံမှုကြီးဒီကိစ္စကကျွန်တော်အတွက်တည်ရရှင်ရေးပဲအင်ဒိုလာလင်းနာဘန်ကောက်မှာရောက်နေတယ်ဝီချိုင်းကလမ်းဆွဲ22အိမ်ဤအဲကန်းထဲသို့ဝင်လာရင်ပြောလိုက်သည်ပယ်လင်ဂျာပယ်လစ်စတာပေါင်းဆက်တို့မှာကော်ဖီဝိုင်းတွင်ထိုင်ရင်းတီဗီညက်နေသတင်းကိုကြည်နေကြသည် Green River Palace Hotel မှာပြန်လာကြပြီးနောက်ဤအိမ်တွင်ပင်ညက်နေစာစားခဲ့ကြသည်ဘယ်မှနေလဲသူကလေရင်အစင်းပုံစံမှာတော့ Region Hotel မှာတဲမယ်လို့ရေးထားတယ်ကျူတင်နေရာယူထားပေမဲ့ဟိုတယ်ကိုသူရောက်မလာဘူးငါတို့လူတွေကတော့အဲ့ဒီမှာအတင်းဆောင်နေကြတယ်။ကတဲ့နဲ့တန်းကြီးတရင်ကောဘာရသေးလဲ။ဒီနေ့သူတို့ဟိုတယ်ကိုရောက်မလာကြဘူး။ဘယ်လစ်စတာကမေးသည်။ဘာမှမရသေးဘူး။ဒါပေမဲ့ငါလူတွေရောရဲတွေရောအနီးအနားကဟိုတယ်တွေတိုက်ခန်းတွေစားတောက်ဆိုင်တွေမှာရှာနေကြတယ်။ဆက်လုပ်ထားကြပါဗျာ။ကျုပ်ကတော့လေးစိတ်ကိုသွားတော့မယ်။ဘယ်လစ်စတာကထရရလိုက်သည်နိုင်ငံခြားရေးဝန်ကြီးည7နာရီရောက်မယ်သူဝယ်မှာတဲမှာလဲအေယာဝန်ဟိုတယ်မှာနေရာလုပ်ထားတယ်ဒါပေမဲ့တန်မကြီးကလည်းသူ့အိမ်မှာအခန်းစီစဉ်ထားတယ်ဒီရောက်မှဘယ်မှာနေမလဲသူဆုံးဖြတ်မယ်လုံချုံရေးရှူတော့ငါဆိုတန်မကြီးအိမ်မှာနေတာကဟိုကောင်းတာပေါ့သတိတော်ထားရမယ်ကတဲ့ရောတန်းကြီးရောသူစီဝေးအပြင်မှာမလုပ်ကြံဘူးလို့ပြောလို့တော့မရဘူးဟုတ်တယ်ဒါလည်းထည့်တွက်ရမယ်နှက်ပြန်မင်းဘာလုပ်မလဲကျွန်းရုံးမှာအသင့်ဆောက်ရုံပေါ့နိုးကသူနဲ့အဆက်အသွယ်မပြတ်စေချင်ဘူးတန်မကြီးကည9နာရီမှာညစာစားပွဲနဲ့ဧည့်ခံမယ်အဲ့ဒီမှာငါလည်းရှိမယ် Green River Palace မှာပြင်းစရာကောင်းရင်နေကင်းချငါမင်းစီလာခဲ့မယ်โอเคတွေ့ကြမယ်လေဘယ်နစ်စတာလဲထွက်သွားလေသည်
အားလုံးမှာ TVC တို့အာယုံရောက်သွားကြသည်ဘန်ကောက်တွင်ကျင်းပနေသောအာရှနိုင်ငံသားရေးဝန်ကြီးအစည်းအဝေးတွင်လာနေသည်ထိုင်းဝန်ကြီးချုပ်ကဖွင့်ပြီးနေ့လယ်စာဖြင့်ဆက်လက်ဧကန်ကြောင်းပြနေသည်နေ့လယ်စာစားပွဲတွင်ဟိုတယ်စပွဲထိုးများလှုပ်ရှားနေပုံကိုကြည့်ရင်ဘယ်လင်ကြာတစ်ခုခုကိုတတိယလာသည်မင်းတို့လူတွေဟိုတယ်ကဝန်ထမ်းတွေနောက်ကျောင်းကိုရောစစ်ရလားအဓိကကတော့အခမ်းအနားပြင်ဆင်ရမှာဓာတ်ရိုက်ပါဝင်တဲ့သူတွေပဲခုဝီချိုင်းကိုမေးသည်ဟိုတယ်လုံခြုံရေးဌာနကိုတာဝန်ပေးထားတယ်မင်းတို့လူတွေလုံးမှာပဲငါတော့ဘဝင်ကြမယ်ဝီချိုင်းဘယ်လင်ဂျာကြီးမျက်နှာမှာလေးနက်လာသည်ပြီးတော့ချက်ချင်းလုံးမှာကောင်းမယ်ပထမဆုံးကအဲ့ဒီလူတွေထဲမှာဗမာတို့မွန်တို့တခြားလူမျိုးစုတွေတို့ပါသလားဆိုတာစီတန်းကြီးကအဲဂိတ်ကိုဘုံထောင်တက်မယ်ဆိုဘုံကိုဟိုတယ်ထဲကိုယူလာရမယ်အဲ့ဒါကိုအစည်းအဝေးခန်းမှာလည်းယူလာဖို့ဆိုရင်ဟိုတယ်မှာလုပ်နေတဲ့သူတယောက်ကကူညီမှတ်ရမယ်အသဘောပေါက်ပြီဝီချိုင်းကထိုင်ရာမထကဆဲဖုန်းကိုထုတ်လိုက်ပြီငါအခုပဲလုပ်လိုက်မယ်ဟုပြောသည်တခုရှိသေးတယ်ဝီချိုင်းအရင်ဘက်နောက်ပိုင်းမှာမှအလုပ်ဝင်တဲ့သူရှိမရှိကိုလည်းမေးလိုက်ဦးဝီချိုင်းကခေါင်းကြီးကထွက်သွားလေသည်နောက်တနေ့နနက်9နာရီတွင် Green River Palace Hotel ၏အဓိကဝင်ပေါက်ရှိတွင်ကားနက်ကြီးတစ်စီးထိုးရက်လိုက်ကဘယ်လင်ဂျာဆင်းလာပြီးဝင်သွားသည်အဲဂျူကန်တွင်ဝီချိုင်းကအပြုံးနှင့်လမ်း၍ဂျိုသည်လန့်ဟိုတယ်ဝန်ထမ်းတစ်ယောက်ကဗမာဖြစ်နေတယ်ဘယ်လင်ဂျာအနားသူရောက်မှတူတူလေးပြောသည်သူကထိုင်းနိုင်ငံသားဖြစ်နေပြီဝန်ထမ်းရေးရာမှာလုပ်နေတာသူနဲ့တွေ့ကြမလားမတွေ့သင့်သေးဘူးထင်တယ်ခလန်းလန်းကပဲကြည့်နေသူနာဘယ်သူကလည်းကြည့်တာကတဲ့ကောသူဘာလုပ်မယ်ထင်လဲမပြောရဘူးတန်းကြီးကဖောက်ခွဲရေးသမားကတဲ့ကတော့တနက်သမားသူဘယ်လိုတနက်မျိုးသုံးမလဲဖော်ထုတ်ရမယ်လက်ဖြောင့်ရိုင်ဖယ်ဆိုရင်ကောဒါကိုငါရောမင်းတို့လူတွေရောစဉ်းစားမိလို့ပြီးတထောင်ပက်လယ်မှာရှိတဲ့တိုက်အမြင့်တွေမှာရဲတွေချထားတာပေါ့လက်ဖြောင့်ကိုရောဒုံးပြစ်လောင်ချကိုရောစိုးရင်မိလို့ဒါမှမဟုတ်တရင်တောက်ရောင်ဆောင်ပြီးအဲဂိနာကက်ပြီးပြစ်တက်နိုင်သေးတာပဲငါတော့မထင်ဘူးဝီချိုင်းသူကကျွမ်းကျင်တဲ့လူသက်သမားဘယ်တော့မှအမိခံမယ်မဟုတ်ဘူးသူ့တာဝန်ကိုကြည်အောင်လုပ်ပြီးလစ်သွားမှာပဲတန်းကြီးကတော့သူ့ကိုယ်သူစရေသွားနိုင်တယ်ဝီချိုင်းကနာယီကိုကြည့်ကအထဲကိုဝင်ကြည့်ရအောင်ဧည့်သည်တွေစားရောက်နေတော့ပြီဘယ်လင်ဂျာကခေါင်းငိမ့်လိုက်ကသူ့နောက်မှာလိုက်သွားလေသည်ဘယ်လိုလဲလန့်သူ့ရုံငန်းတွင်းသို့ဝင်လာသောဘယ်လင်ဂျာကိုပယ်လစ်စတာကစီး၍မေးလိုက်သည်အချိန်မှာညနေ၄နာရီလောက်ရှိပြီတယောက်မှမတွေ့သေးဘူးဒါပေမဲ့သူတို့ဒီနေ့ဟိုတယ်ကိုလာမယ်လို့လည်းမထင်ပါဘူးအဲဂိတ်ကနှက်ပြန်မှရောက်လာမှလေဒါကိုတန်းကြီးတို့လည်းသိမှာပဲအင်နိုလာလင်းနာကတော့သူ့နောက်ကိုလိုက်ရင်ကတဲ့ကိုတွေ့ချင်းတွေ့မှာပေါ့ဘယ်လင်ဂျာကခေါင်းခါလိုက်သည်အမ်အိုင်အေကသူ့ကိုရှာမတွေ့သေးဘူးရီဂျင်ဟိုတယ်ကိုလည်းမလာဘူးပျောက်နေတယ်ကလေးနဲ့များရှိနေမလားပဲအဲခေကိုဒီချိန်တွေပြောပြထားလားငါကိုယ်တိုင်ရှင်းပြထားတယ်သူကငါတို့ထိုင်းလုံကြုံရေးတို့ဒီကိစ္စကင်တွယ်ပုံကိုယုံနေတဲ့ဒါနဲ့သူကတန်မကြီးစီမှာနေတယ်ကွာညစာပွဲပြီးရင်ဘာလို့ဆရာရှိလဲအိမ်ပြန်စောစောအိမ်မှာပေါ့နှက်ပြန်တနေကုန်လုံးအလုပ်များမယ်လေမင်းရော Green River Palace ကိုပြန်မယ်။အဲ့ဒီမှာမန်ဒီကညစာစားဖို့စောင့်နေမယ်။ဝီချိုင်းတို့ပေါင်ဆက်တူလဲပါမယ်။မင်းမှာပွဲတက်စရာရှိနေတာစိုးတာပဲ။မဟုတ်ရင်မင်းမှာလိုက်လို့ရတယ်။ကျေးဇူးပါကွာ။ငါကတန်မကြီးအိမ်မှာလုံးစရာရှိသေးတယ်။ဘယ်လင်ဂျာသည်ပယ်လစ်စတာစပွဲပေါ်တွင်ဗီယက်နမ်စစ်ပွဲဆိုသောစာအုပ်ကြီးတို့ကို
တွေ့လိုက်သဖြင့်ကောက်ကိုင်းကလန်လောနေသည်မင်းပတ်ချင်ယူသွားလေငါတော့ဖတ်ပြီးပြီစိတ်ဝင်စားကြကောင်းလေဓာတ်ပုံတွေအများကြီးပါတယ်စစ်ပွဲအကြောင်းအစာဆုံးပါတယ်ကျေးဇူးပါကွာဟိုအိမ်မှာဖတ်စရာကုန်နေပြီစာအုပ်ဆိုင်လည်းမသွားအောင်နိုးစီကရောဘာချသေးလဲ၁၇နာရီတုန်းကသူ့စီဖုန်းခေါ်ပြီးအခြေအနေတွေတင်ပြထားတယ်ဟုတ်ဘယ်မှာလဲဆိုတာရောသူရောတည်လားငါမေးတယ်ဟုတ်ကူဆက်သွယ်လို့မရပဲဖြစ်နေတယ်တဲ့သူကတော့ဟုတ်ဘန်ကောက်မှာလားလို့ပြန်မေးနေတယ်သူဒီမှာရှိနေစေချင်တယ်ဒါမှတော်တော်အစင်ချော့မှာဘယ်လစ်စတာကဘယ်လင်ဂျာကိုတစ်ချက်လောက်ကြည့်လိုက်သည်မင်းသူ့ကိုလေးစားတာငါတိပါတယ်ဒါပေမဲ့နှက်ပြန်နောက်ပိုင်းမှာသူ့ကိုမလုပ်ချင်လဲဆိုတာမင်းငါကိုပြောပြရမယ်ဘယ်လင်ဂျာကတက်ပြင်းချလိုက်သည်တကယ်တော့ငါဘာပြောရမလဲမသိဘူးကွာအဲဂစ်ကိုလှုပ်ကြံရမှာဟုတ်လဲဘာနေမှန်းသိရတာငါတော့တော်တော်ချောက်ချားမိတယ်လန့်စ်မင်းငါရောတိပါတယ်ဟုတ်ပါတယ်လို့ယူဆနိုင်တဲ့သတင်းပဲရသေးတာဥပဒေအကြောင်းနဲ့အေးအေးယူဖို့ကတက်တည်အခိုင်မှမရသေးဘူးကျွန်းမနဲ့ပြန်ဘာရီဖြစ်လာမလဲကြည်သေးတာပေါ့ဟုတ်ဘယ်လင်ဂျာကပြောရင်ဗီယက်နမ်စစ်ပွဲစာအုပ်ကိုကောက်ကင်လိုက်သည်ငါ Green River Palace ကိုခုပဲသွားတော့မယ်ရင်ကျော်ကလည်းတော်တော်ကြက်မှားဆိုတော့မင်းလဲညနေပွဲအတွက်ပြင်အောင်မယ်လေနက်ပြန်မှဟိုတယ်မှာတွေ့မယ်ဘိုင်းလန့်စ်ဒီညအကြောင်းထူးရင်ငါအိမ်ကိုဖုန်းဆက်လိုက်နေကောင်းလားတကယ်ချင်းကာကီယူနီဖောင်းနဲ့ကင်မရွန်ကနှုတ်ဆက်လိုက်သည်သူတို့စားဤခိတ်ကိုခက်ပြုံးပြုံးဖြင့်ချင်းကပ်လာတော့ထိုသူကိုခိတ်ဆောင်တစ်ယောက်ကမှတ်မိလိုက်သဖြင့်ပြုံးကပြန်နှုတ်ဆက်လိုက်သည်ဩခမည်းပါလားဟိုနေ့ကလားဘာကိစ္စနဲ့ပြန်လာတာလဲဟိုနေ့ကဂရိမော်တက်ရင်ငါဘောပင်ကြပြောက်သွားတယ်ဖြစ်ချင်တော့အဲ့ဒါကငါမိန်းမကငွေနဲ့လက်ဆောင်ပေးထားတာဈေးလဲကြည့်ရယ်ပြန်မတွေ့ရင်တော့ပြဿနာတက်ပြီကောင်မလေးတယောက်ကိုပေးလိုက်တယ်ထင်မှာငါဝန်ရှာခြင်းနဲ့ကွာခိတ်ဆောင်ကရဲ့သည်တို့ယောက်ျားရိမလဲမယုံတတ်တဲ့မိန်းမနဲ့ဆိုဒီလိုကြည့်ပဲနားလဲပါလေကူညီရမှာပေါ့ဗျာသူကခေါင်းကြီးပြလိုက်ရကြံတယောက်ကတကားကိုတော့သွားဖွင့်ပေးကကင်မရွန်ဝင်သွားပြီးနောက်ပြန်ပေးလိုက်သည်ကြံတဲ့ကြီးဆောင်တွေရောနှစ်ယောက်ကခေထဲမှာအိတ်နေတယ်ကြံတဲ့သူတွေကတော့အဆောက်အုံထဲမှာထိုသူကအနားရှိ grain တစ်ခုတို့လိုက်ပို့သည်ဒီ grain နားမှာအရင်ကြည့်အောင်ဟုဆိုကကင်မရွန်ကမြေပြင်ကိုဟိုဟိုဒီဒီကြည့်လျက်ရှာခြင်းအောင်ဆောင်နေသည်အဆောက်အုံထဲမှအဆောက်နှစ်ယောက်သည်လည်းသူ့ဒုက္ခကိုတည်သွားသောအခါရေရေမောမောဖြင့်ဝိုင်းရှာပေးကြသည်၅မိနစ်လောက်ကြာသောအခါကင်မရွန်ကဂရင်းချီရင်မြောက်ဖက်ချမ်းအကွယ်တွင်သူဖတ်ထားခဲ့သောဘောပင်ကိုထုတ်ယူလိုက်သည်ဟောတွေးပြီကွာကင်မရွန်ကပေါ်လိုက်၏အဆောင်များလဲဝိုင်းလာကဘောပင်ကိုကြည်ကြဤကျေးဇူးတင်လိုက်တာဗျာမင်းတို့အားလုံးကိုထမင်းကြွေးမယ်မဖြစ်ဘူးဗျဒီကခွာလို့မရဘူးမခွာရပါဘူးငါချက်သားခင်နဲ့ဘီယာတွေတွားဝယ်လာခဲ့မယ်ခမရကတိတ်တဘောကောင်းတာပဲမဟုတ်တာကွာမင်းတို့ကမှငါအသက်ကိုကယ်လိုက်တာအဆောင်များကခေါင်းတညင်ညင်ဖြင့်ရှဲလိုက်ကြဤနောက်နာရီဝန်းလောက်ဆိုပြန်လာခဲ့မယ်ကင်မရွန်ကပြောကထွက်လာခဲ့၏ထိုည9နာရီလောက်တွင်ဘယ်လင်ဂျာမန်ဒီဝီချိုင်ပေါင်ဆက်တို့ Green River Palace Hotel ဒုတိယတဲ့အီတလီစားတောက်ဆိုင်မှထွက်လာကြ၏ကားဆောင်မှုကြံနေခဲ့သောသူ့လူများအတွက်ပေါင်ဆက်ကပီဇာတစ်ဘူးဝယ်လာသည်ပေါင်ဆက်နဲ့ကအစည်းအဝေးခန်းမကိုတွားကြည့်လိုက်အောင်ဝီချိုင်းကပြောသည်လိုက်ခဲ့ကြအောင်မလားလိုက်တာပေါ့ပါစတာတွေဒီလောက်စားထားတာ
လမ်းလေးတော့ရှောင်းလိုက်အောင်မှကောင်းမယ်ဘယ်လင်ဂျာကဆိုသည်ကျမရောလိုက်မယ်ဆက်လေကားဖြင့်တတိယရက်ကိုတက်လာကြသည် MIA နှင့်ယူနီဖောင်းဝတ်ရေးများကလုံခြုံရေးစစ်ဆေးနေကြသည်သူတို့အထက်အရာရှိများကိုတွေ့သဖြင့်အသည်သည်အလေးပြုကြသည်အဆင်ပြေရဲ့လားဟုတ်ကဲ့ဘာမှထူတာမတွေ့ရဘူးအလုပ်သမားတွေကတန်ရှင်းရေးလုပ်ပြီးမနေ့အတွက်အသင့်ပြင်နေကြတယ်အလုပ်သမားတွေရောဘာထူသေးတယ်ပေါင်ဆက်ကမေးရင်ပီဇာဘူးကိုအနည်းရှိစပွဲပေါ်တွင်တင်လိုက်သည်အားလုံးမိုင်းရှင်းဆက်ကိုဖြတ်သွားတာပဲရှင်းပါတယ်ငါဒီဆက်ကိုစမ်းကြည့်အောင်ပဲပေါင်ဆက်ကပြောပြောဆိုဆိုဆက်သေးကိုဖြတ်ဝင်လိုက်သည်ချက်ချင်းပင်ဆက်ကတတီတီနှင့်အတန်ကြီးမီလာလေပေါင်ဆက်ကသူ့ကိုအင်ဂျီကိုဖွင့်ကခါမပစ္စတိုကိုဖြုတ်လိုက်ပြီးစောစောကစပွဲပေါ်သွားတင်လိုက်ကနောက်တစ်ခေါက်ပြန်ဝင်လျှောက်သည်ဒီတခါတော့ဘာတန်မှထွက်မလာပေဆက်ကကောင်းပါလေပေါင်ဆက်ကဆူလိုက်ပြီးသူ့တနက်ကိုပြန်ယူလိုက်သည်ငါတို့ကောင်နေအားလုံးကိုထိန်းထားနိုင်တဲ့ပုံပဲပြန်ကြရအောင်ဝီချိုင်းကလဲပကြည့်ပြီးနောက်ပြောလိုက်သည်ဆက်လီကားဖြင့်အားလုံးပြန်ဆင်းလာခဲ့ကြသည်အဝင်တကားနားရောက်မှပေါင်ဆက်ကအလန့်တကြားဩလိုက်သည်ချီးတယ်မှာကွာငါပီဇာဘူးမေ့ချန်ခဲ့ပြီခဏစောင့်နေကြအောင်သူကတုတ်သီးတုတ်ပြာပြန်ထွက်သွားရာအဖော်များကတကားနားတွင်စောင့်ချန်နေခဲ့ကြသည်တတရာတဲ့သူဆက်တက်နေစဉ်ပီဇာဘူးပြန်ယူရန်ကိုသာအာယုံထားနေသဖြင့်ဟိုတယ်ယူနီဖောင်းနှင့်လူတယောက်လေသူ့နောက်လေကားတဲ့ငါးတဲ့အကွာမှလိုက်လာသည်ကိုပေါင်ဆက်သတိမထားမိလိုက်ချေတတရတဲ့သူရောက်သည်နှင့်ပီဇာဘူးထားခဲ့သည့်စပွဲသို့ဥတီကလာခဲ့၏လုံခြုံရေးများကိုပြုံးပြကပီဇာဘူးကိုလက်ညှိုးထိုးပြလိုက်၏သူတို့ကလည်းခေါင်းငိမ့်ကပြန်ပြုံးပြလိုက်ကြ၏ပီဇာဘူးကိုကောက်ယူကဆက်လီကားသို့သွားရန်ပြန်လှည့်လိုက်၏ထို့တွင်ဟိုတယ်ယူနီဖောင်းနှင့်လူကိုဝင်တိုက်မိပြီးပီဇာဘူးလည်းကျမ်းမော်သို့ကျသွားလေ၏နမောနမဲနိုင်မှုကိုကြိတ်ဆဲလိုက်မိကကုန်းကောက်လိုက်၏ထို့လူကိုတောင်းပန်မိဟုမော်ကြည့်လိုက်ရာချက်တည်သေးသွား၏ဟိုတယ်ယူနီဖောင်းကိုဝတ်ထားတော်လဲထို့သူကိုချက်ချင်းမှတ်မိလိုက်၏မားစရာမရှိထိုသူကတန်းကြည်ဖြစ်၏သူကခုန်ထလိုက်ပြီးអော်လိုက်သည်တန်းကြည်တန်းကြည်ကလည်းမခေပေချက်ချင်းသတိပြန်ဆဲလိုက်နိုင်သည်ပစ္စတိုကိုဆွဲထုတ်နေသည်ပေါင်ဆက်ကိုလက်နှစ်ဖက်စုံနှင့်ဆောင်းတွန်းလိုက်ရာကျမ်းမော်တွင်ကာကာကြီးလဲကျသွားလေသည်လုံခြုံရေးများကဘယ်လိုမှမတုံ့ပြန်လိုက်နိုင်မီတန်းကြည်ကဆက်လေကားအတိုင်းစင်ပြေသွားလေသည်ပေါင်ဆက်ကပစ္စတိုနှင့်ဝေါ်ဂီတော်ဂီကိုဆွဲထုတ်ကဝီချိုင်တီဟာနှင့်တီဟာတက်ပါတန်းကြီးဆက်လေကားကပြေးဆင်းသွားတယ်ဟိုတယ်ယူနီဖောင်းနဲ့စီးပန်းလိုက်ကြပါလုံခြုံရေးများကိုလည်းကုနေရမှာပဲနေကြခမ်းမကိုဝင်လာမဲ့သူရှိနိုင်တယ်ပေါင်ဆက်ကဆက်လေကားအတိုင်းစင်ပြေသွားလေသည်တန်းကြီးမှဒုတိယတက်ကိုရောက်နေပြီပထမတက်ကိုဆက်ဆင်းရန်ဆက်လီကားပေါ်မှာပင်ရောက်နေနေပြီပေါင်ဆက်ပစ္စတိုကိုမြောက်ကချိန်လိုက်တော့လေမြင်ကွင်းမရှင်းသဖြင့်ပြည့်ဝမရအောက်တက်ကိုရောက်သွားသောတန်းကြီးသည်ရှေ့တကားကိုထွက်ပြေး၏ဟိုတယ်ဆေးဆိုင်မှထွက်လာသောဇုံရဲရဲနှင့်ဝင်တိုက်မိ၏မိန်းမဖြစ်သူကလဲကျသွားရာယောက်ျားဖြစ်သူကထူနေ၏ဝေါ်ဂီတော်ဂီတစ်ဖက်ပစ္စတိုတစ်ဖက်ကင်ထားသည့်ထိုသူမှာတန်းကြီးတစ်ခါနှစ်ခါမကတွေ့ဘူးသောဝီချိုင်းဖြစ်နေ၏တန်းကြီးကခုံအုပ်လိုက်ပြီးပစ္စတိုကိုဘယ်လက်နှင့်လူကမျက်နာကိုညာလက်ဖြင့်ထိုးချလိုက်၏ဝီချိုင်းလည်းစေးဆိုင်ထဲသို့လဲကျသွားလေ၏မိမဖြစ်သူကိုကြည့်လိုက်ရာမန်ဒီအောင်ဖြစ်နေ၏ချက်ချင်းပင်ညာလက်မောင်းကိုဆုပ်ဆွဲလိုက်က
လေပင်ကိုပစ္စတိုနဲ့တိထားလိုက်၏ငငိမ့်နေဘာမှမဖြစ်စေရဘူးတန်းကြီးကသူ့ကိုတကားသို့တရွတ်ဆွဲခေါ်သွားရာအေကန်တွင်ရှိလူအုပ်ထံမှအော်ဒန်ဟစ်တန်များထွက်လာသည်မန်ဒီအောင်ကိုတစားကန်ဖြစ်ခေါ်ကတန်းကြီးအပြင်ထွက်နေချိန်မှာအောက်ထက်သို့ပေါင်ဆက်ရောက်လာ၏တန်းစင်ကမ်းမှထွက်လာသောဘယ်လင်ဂျာနှင့်ဝင်တိုးမီမတက်ဖြစ်သွား၏ဘယ်လင်ဂျာကိုရှင်းပြရင်တကားသို့သူတို့ပြေးလိုက်သွားကြ၏ဝေါ်ကီတော်ကီဖြင့်တက်လန့်ထားသဖြင့်အပြင်တွင်ရှိနေသောပေါင်ဆက်၏လူများလည်းကားများနောက်တွင်နေရာယူထားပြီးတန်းကြီးကိုတနက်နေ့ချိန်ထားကြသည်ထို့သောမန်ဒီကိုတစားကန်ခေါ်လာသဖြင့်မတက်နိုင်ပဲဖြစ်နေသည်ပေါင်ဆက်နှင့်ဘယ်လင်ဂျာတို့လည်းထိုမြင်ကွင်းကြောင့်ဘာမှမတက်နိုင်ပဲဒေါသထွက်ထွက်ဖြင့်ကြည်နေရသည်တန်းကြီးမင်းလက်နက်ချပါမင်းဘာမှမဖြစ်စေရဘူးပေါင်ဆက်ကသွေးရိုးစမ်းကြည့်လိုက်သည်အမျိုးသမီးကိုလွှတ်လိုက်ပါမင်းပြေးလဲမလွတ်ပါဘူးတန်းကြီးဒီမျိုးသမီးကမင်းပြစ်မှတ်မဟုတ်ပါဘူးငါကမှပါသူ့ကိုလွတ်လိုက်ငါ့ကိုမင်းကြိုက်တယ်လို့လုံနိုင်တယ်တန်းကြီးကဘာမှပြင်မဖြစ်ပပလဲကိုကြည့်ကလမ်းရှာနေ၏ထို့နောက်ခလန်းလန်းရှိကားတစ်စီးထံမန်ဒီကိုဆွဲသွားသည်ထိုကားနှင့်သုံးပေခန့်အရောက်တွင်ကြောပေးထားမိသဖြင့်ထိုကား၏ရှေ့ခန်းညာဘက်တကားဖြည်းဖြည်းချင်းပွင့်လာနေမှသူမသိနှစ်ပေလောက်အရောက်တွင်မှလူများ၏အကြည့်ကြောင့်ကြောမလုံတော့သဖြင့်ညာဘက်ကိုဆက်ကနေကြည့်လိုက်သည်သို့သောနောက်ကျသွားလိမ့်ပြီကားတကားဝုန်းကနေပွင့်သွားကလူတယောက်တန်းကြီးကိုဝင်တိုက်လိုက်ပြီးပစ္စတိုကိုအတင်းဆုပ်ခိုင်လိုက်ရာမန်ဒီလဲပင်နှင့်လွတ်သွားသည်သုံးယောက်သာလုံးထွေးကကွန်ကရစ်ကျန်းမြင့်ပေါ်တွင်လှိမ့်နေလိမ့်၏မန်ဒီနှင့်အမည်မသိလူတယောက်တို့ဖိထားခြင်းကြောင့်တန်းကြီးအသက်ပင်မရှူနိုင်လှုပ်လဲမလှုပ်နိုင်မန်ဒီကယောက်ျားနှစ်ယောက်ျားတွင်ပြားနေ၏သူ့အပေါ်မှလူကမူတန်းကြီးလွတ်မသွားအောင်ကိုယ်လေးချိန်ဖြင့်အားကုန်ဖိထားလေ၏ပေါင်ဆက်၏လူများကတန်းကြီးကိုလက်ထိတ်လာခတ်သည့်အထိမန်ဒီလည်းငြိမ်နေရရှာ၏အလုံးအချင်းကြီးကောင်းသွားပြီဟုသိရသောအခါမှအပေါ်ကလူလဲအตาလှိမ့်စင်ကမြေပေါ်တွင်ကြောခင်းကလှဲနေလေ၏ဘယ်လင်ဂျာရောပေါင်ဆက်ပါတန်းအတော်ဖြင့်អော်လိုက်ကြ၏ Let's go ပေါင်ဆက်က Let's go ကိုလက်ကန်းကဆွဲထုတ်လိုက်သည်ဘယ်လင်ဂျာလဲဒူးထောက်ကလက်ထိတ်နေသောမန်ဒီကိုအตาအရာတွဲထုတ်လိုက်သည်တန်ကြီးကိုပေါင်ဆက်၏လူများကစစ်ကြောရန်ခေါ်သွားကြသည်ဘယ်လင်ဂျာနှင့်မန်ဒီတို့ကလက်စကော့ကြီးကိုသွားကလက်ဆွဲနှုတ်ဆက်လိုက်ကြသည်ကျွန်မအသက်ကိုကယ်လို့ကျေးဇူးတင်ပါတယ်ရှင်လက်စကော့ခမည်းလုပ်တာကိုကျေးဇူးတင်ပေမဲ့ဒီလိုဝင်လုံးတာကတိတ်အန္တရာယ်များတယ်ဗျတန်ကြီးကမန်ဒီကိုပြစ်လိုက်နိုင်တယ်ရရှားကြီးကဟဲဟဲပပရှည်လိုက်သည်ဘဲလင်ဂျာခမားကပထမတန်းစားထောက်လန်းရင်းသမဆူဒါပေမဲ့လက်နက်တွေအကြောင်းဘာမှမသိပါလားပစ္စတိုကမောင်းမှမတင်ထားတာအန်ရမရှိဘူးဗျဘဲလင်ဂျာဇဝေဇဝါဖြစ်နေပုံကိုမြင်လိုက်ရသဖြင့်ထက်ရဲလိုက်ပြန်သည်ပစ္စတိုကိုမောင်းတင်မထားတာတွေ့လို့မို့တန်းကြီးကိုဝင်လုံးတာပေါ့ပစ္စတိုကိုမောင်းရင်မတင်ပဲနဲ့နှစ်ချက်ဆွဲစနစ်နဲ့ပြစ်လို့ရတယ်ပြောဦးမလားဒါပေမဲ့ဘေးကိုတေချာဆုတ်ခိုင်းထားရင်ပြစ်လို့မရတော့ဘူးဘယ်လင်ဂျာကခေါင်းငိုခါရင် Let's go ခမ ्या ကတော့တကယ်ပဲဗျာခမ ्या ကဘာလာလုံနေတာလဲပေါင်ဆက်ကဘေးသည်ကျုပ်တို့ဝင်ကြီးဒီမှာတဲတယ်လीသူ့အခန်းကိုလိုက်ပို့ခဲ့ပြီးအိမ်ပြန်တော့မလို့ကားထဲဝင်ပြီးဆက်နှိုးမယ်လုပ်နေတော့တန်းကြီးကမန်ဒီကိုခေါ်လာတာ